ကဲတရားနာရင်တရားထိုင်ကြမယ်တရားထိုင်ရင်တရားနာကြမယ်2018ခုနှစ်ရှစ်လပိုင်း9ရက်လေဝမျိုးတစ္ဆာရွှေစီကျောင်းတိုင်မှာဆင်းရင်ချင်းပါကြတဲ့ပထမအကြိမ်မြောက်ငါယတတရားစကားပွဲမှာတရားဘာဝနာများကြိုးစားအထောက်ကြားဖို့ရောက်ရှိလာကြတဲ့တရားမှာပေါင်းတော်အောင်လို့မိမိတို့ကြိုးစားအထောက်နေတဲ့သတိပ္ပဏမရဘာဝနာတရားလုပ်ငန်းနဲ့ပတ်သက်ပြီးတော့အထောက်အကူပြုတရားဒေသနာများတရားဘာဝနာလုပ်ဖို့ရှုမှတ်ခြင်းဖြင့်နာယုကြည်ညိုရမယ်တရားနာရင်ဖြင့်လည်းတရားမကြမယ်တရားမှတ်ရင်ဖြင့်လည်းတရားစကားကိုနားထောင်ရမယ်ဧထပတ္တိမံလောကစိတ္တရာဇရတုပမံယထပါဠိဝိတိရန္တိနတ္ထိတင်ကိုဝိဇာဏတံဧထလာကြကုန်သောစိတ်တရာဇရထုပမံအလွန်စံကြဲတဲ့မင်းစည်းတဲ့ယထာနဲ့ဥပမာတူတဲ့ဣမံကာယဤခန္ဓာကိုပတ္တကြည်ကြကုန်သောဧထပတ္တိမံလောကံစိတ်တရာဇရထုပမံမင်းစည်းတဲ့ယထာတစဉ်လိုအလွန်ဆန်းကျဲတဲ့ဒီခန္ဓာကိုယ်လေးဟူသောလောကကိုကြည်ကြကုန်တော့ယထပါဠိဝိတိရန္တိနတ္ထိသင်္ကောဝိဇာဏတံပါဠိဒီခန္ဓာရဲ့အကြောင်းကိုမသိမမြင်မိုက်မဲကြတဲ့ပုဂ္ဂိုလ်တွေဟာယတ္ထဒေခနာကိုတည်ဟူသောလောကမှာဝိတိတန္တိနှင်မွန်းသွားကြလေ။နတ္ထိတင်ဘောဝိဇာဏတံ။ဘဝခန္ဓာရဲ့အကြောင်းကိုမှန်မှန်ကန်ကန်သိမြင်နားလည်အောင်ကြိုးစားအထောက်ကြလို့သိမြင်နားလည်ကြတဲ့ဉာဏ်ပညာရှိတဲ့ပုဂ္ဂိုလ်တွေကတော့တင်ဘောကဉ္ညီချင်းတည်နတ္ထိမရှိတဲ့။တို့တို့လေးနဲ့အလွန်ကောင်းတဲ့ဒေသနာလေးပါပဲမင်းစည်းတဲ့ယထာတစဉ်နဲ့အလွန်တူတဲ့ဒီခန္ဓာတည်းဟူသောလောကကိုတတိတရားလက်ကင်ထားပြီးတော့အမှန်အကန်သိအောင်မြင်အောင်ကြည်ကြကုန်လို့မသိမမြင်နားမလည်ကြတဲ့ပုဂ္ဂိုလ်တွေကဒီလောကထဲမှာနှိမ်မွန်းသွားကြတယ်သိမြင်နားလည်တဲ့ပုဂ္ဂိုလ်တွေကတော့ကဉ္ညီခြင်းမရှိဘူးတဲ့ပေမိတာရမင်းကြီးရဲ့အသားဖြစ်တဲ့အဖေရမင်းသားကိုအကြောင်းပြုပြီးတော့ဒီကဒါလေးမြတ်စွာဘုရားဟောခဲ့တာစေဘွဲမှာအနိုင်တိုက်နိုင်လို့ပေမိတာရမင်းကြီးကဆုလက်အနေနဲ့ဌိနန်းစည်းတိမ်ကို9ရက်ပေးတယ်လို့ဆိုအဲ့ဒီပေးတဲ့စည်းတိမ်ထဲမှာပါတယ်သူလွန်ချင်းမြတ်လို့တဲ့ကကြည်တယ်မာလီတယောက်တည်ဆုံးသွားလို့လောကပရိဒေဝမီးတောက်ပြီးတော့ဖြေနေမဆိုင်နေဖြစ်နေတယ်အဘယာမင်းသားကိုမြတ်စွာဘုရားကဒီကထားလေးဟောတာဧထပတ္တိမံလောကစိတ်တရာဇရထုပမံမင်းစည်းတဲ့ယထာနဲ့ဥပမာပေးတဲ့အလွန်ကောင်းတဲ့ဣမံလောကဣခန္ဓာကိုယ်လေးဟူသောလောကကိုပတ်တာကြည်ကြကုန်လို့ဧထလာကြကုန်လို့ဒါလေးတောင်ပါလာကြတဲ့မင်းစည်းတဲ့ယထာတစဉ်နဲ့ဥပမာပေးစရာအလွန်ကောင်းတဲ့အလွန်ရှုပ်ရှုပ်ထွေထွေတိဆောက်ထားတဲ့ဒီခန္ဓာဒီဟူသောလောကကြီးကိုအမှန်အကန်သိအောင်မြင်အောင်ကြည်ကြကုန်လို့တတိထားတယ်ဆိုတာကြည်တာပါပဲ
ဒါနေဖြစ်ပေါ်လာတာကိုနားကကောင်းနေတော့ကြားရဘူရာအေရာနုရာချန္နာကာယပတ္တာကကြီးနေတော့အဲ့ဒါတွေကိုလည်းထိတာကိုလည်းသိရစိတ်ထဲမှာအတွေ့အမျိုးစုံကလည်းပဲတွေ့တော့ကြံ့စည်မှုဆိုတာတွေလည်းဖြစ်တယ်မြုံမြုံတော့အကြောင်းတရားကြောင့်ချမ်းသာခြင်းဆင်းရဲခြင်းအစရှိတဲ့တဘာဝတရားတွေကလည်းဖြစ်နေတယ်အဲဒီဝေဒနာတွေကိုအကြောင်းပြုပြီးတော့စိတ်တိုင်းကြခြင်းစိတ်တိုင်းမကြခြင်းဆိုတဲ့တုံ့ပြန်ချက်တွေကလည်းဖြစ်နေတယ်ဘယ်ဖြစ်ခြင်းတရားမှပုဂ္ဂိုလ်တတ္တဝါမဟုတ်ဘူးတသက်တဘာဝတရားတွေအကြောင်းအကျိုးဆက်ဆက်ပြီးတော့ဖြစ်ပေါ်ပြောင်းလဲနေတာအလွန်ရှုပ်ရှုပ်ထွေးထွေးတိဆောက်ထားတဲ့ယထာတစဉ်နဲ့တူတယ်တဲ့ခုခေတ်ဥမာနဲ့ပြောရရင်တော့အလွန်ခင်မီစွာတိဆောက်ထားတဲ့ကွန်ပျူတာတွေနဲ့တိဆောက်ထားတဲ့ခင်မီကားတစဉ်နဲ့ဥမာပေးလို့ရနိုင်မယ်ထင်ပါလားအဲ့လိုရှုပ်ထွေးစွာတိဆောက်ထားတဲ့ခန္ဓာ၅ပါးအစုပုံကြီး၅မျိုးရုပ်အစုအဝေးပေါက်ပြန်တဲ့သဘာဝတွေစုထားတာအဲဒီရုပ်အစုဝေးကိုအမိပြုပြီးတော့ဖြစ်နေတဲ့နာအစုဝေးခံစားချက်တွေရှိတယ်မတားမှုတွေပြုလို့စိတ်ဆုံမှုတွေသိမှုတွေအဲဒီနာအစုဝေးကြီးလေးခုကရုပ်အစုဝေးကြီးကိုအမိပြုပြီးတော့ဖြစ်ပေါ်နေကြတယ်ရှုပ်ရှုပ်တွေ့တွေ့ဆန်းဆန်းကျယ်ကျယ်တိဆောက်ထားတဲ့ဒီခန္ဓာအေဒီခန္ဓာယထာဒီခန္ဓာဒီဟုသောလောကဒါကိုအမှားအကန်သိအောင်မြင်အောင်ကြိုးစားပါတဲ့ဧထပတ္တိမလောကစိတ္တရာဇရထုပ္ပံမင်းစီးတဲ့ယထာရစင်းနဲ့ဥပမာရှိတယ်ဒီခန္ဓာကိုယ်ဒီဟုသောလောကကိုအမှားအကန်သိအောင်မြင်အောင်ကြည့်ကြကုန်လောယထပါဠိဝိတိရန္တိအသိဉာဏ်တို့နဲ့မိုင်းမဲကြတဲ့ပုဂ္ဂိုလ်တွေအမှန်ကန်သိအောင်မြအောင်ကြိုးစားအထုံးမှုကျင်းလို့သိမြင်နားလည်မှုမရှိကြတဲ့ပုဂ္ဂိုလ်တွေဟာဒီလောကကြီးထဲမှာနှင်မွန်းသွားကြတယ်တဲ့နှင်မွန်းနေဆိုတာဘာပြောတာတော့လောဘဒေါသတွေအာကြီးလို့အကောင်းကိုအကုသိုလ်ဒုစရိုက်တွေလုံးမရင်တော့အဘယ်တန်တရားမှာနေကြရမယ်သစ္စာလေးပါးကိုမသိတဲ့အဝိဇ္ဇာမောဟအခြေခံပြီးတော့ဒုက္ခတရားဖြစ်ရာဖြစ်ကြောင်းသမုဒိယသစ္စာတဏှာတရားတွေပွားကြမယ်ဆိုရင်လည်းဘဝတန်တရားမှာဆင်းရဲဒုက္ခဘဝခန္ဓာတွေသာဆက်ရပြီးတော့ຢာတိုင်းຢာတိုင်းတော့ဘဝမှာကိုခြင်းနာခြင်းသိခြင်းတို့ဖြင့်နှင်မောညာရမယ်ဘဝတန်တရားမှာများသောအားဖြင့်မာရင်မှုတွေကိုအခြေခံပြီးတော့မကောင်းမှုဒုစရိုက်တရားတွေနဲ့ပျော်မွေ့နေကြတာပဲများတယ်အခမတည်ရင်အလိုယုံမာတဲ့ပုံကိုယ်တွေနဲ့ပေါင်းသင်းမိပြီးတော့မိုင်းမှုတွေမှားမှုတွေဖြစ်ပြီးတော့အပင်တန်တရားမှာနေကြရတယ်ဒါပါလေဘဝခန္ဓာရဲ့အကြောင်းကိုအမှားအကမသိမမြင်ခြင်းကြောင့်ဖြစ်ပေါ်လာတဲ့မှားရင်းမှုတွေရဲ့အကျိုးဆက်ဒါကိုမြတ်စွာဘုရားကယထပါဠိဝိတိရန္တိဒီခန္ဓာဟာဒုက္ခသဘောပဲမတည်မြဲတဲ့သဘောပဲအစရှိသဖြင့်အမှန်ကိုမသိတဲ့ပုဂ္ဂိုလ်တွေဟာမာယွင်မှုအာကြီးတဲ့အတွက်ကြောင့်ဆင်းရဲဒုက္ခတွေနဲ့နှင်မောညာရတယ်ယထပါဠိဝိတိရန္တိလူမိုက်တွေဟာဒီလောကကြီးထဲမှာနှစ်သွားရတယ်နတ္ထိတင်္ဂောဝိဇာနတ္တံအမှန်ကန်သိမြင်နားလည်ကြတဲ့ပုဂ္ဂိုလ်တွေကတော့ကညည်ခြင်းမရှိဘူးတဲ့ကညည်မှုမရှိရင်ဒုက္ခတွေကလွတ်မြောက်ရမယ်ပေါ့ကညည်နေတယ်ဆိုတာအမှန်ကန်မသိလို့ကညည်နေတာ
အမှန်ကန်သိပြီးတော့ကန့်ညီမှုမရှိဖို့အတွက်ဒီခန္ဓာရဲ့သဘာဝကိုသတိထားပြီးတော့စောင့်ကြည့်နေကြတာတရားဘာဝနာလို့ကြိုးစားအထုတ်တယ်ဆိုတာကန့်ညီမှုမရှိအောင်လို့ကန့်ညီမှုကလည်းအမှန်သိမှမကန့်ညီမှာဘူးအမှန်သိမှုဆိုတာလည်းသတိထားမှသာလည်းအမှန်ကန်သိနိုင်လာဘူးဒါကြောင့်ညစွာပြားပါကြည့်ကြရှုကြလို့ခိုင်းတာ။ဘာနဲ့ကြည့်ရမှာတော့ဘာနဲ့ရှုရမှာတော့တတိနဲ့ကြည့်ရမယ်တတိနဲ့ရှုရမယ်ဖြစ်နေတာကိုအိုးအလိုမလုပ်ဘဲနဲ့ဖလိုက်မှုမရှိဘဲနဲ့ရိုးရိုးရှင်းရှင်းဖြစ်နေတဲ့အတိုင်းတိတိနေအောင်အားစိုက်ပါကြားတဲ့သဘောကြီးဖြစ်နေသလားဟုတ်တဲ့အေးတဲ့သဘောလူတဲ့ကြမ်းတဲ့သဘောတွန်းတဲ့လှုပ်တဲ့သဘောဒါတွေပဲထင်ရှားနေသလားအတွေးတွေပဲများနေသလားချမ်းသာခြင်းသုံးဖို့ဆင်းရဲခြင်းဝေဒနာတွေပဲထင်ရှားနေလားဘာပဲဖြစ်ဖြစ်ဖြစ်ပေါ်လာတဲ့တရားတွေဟာပုဂ္ဂိုလ်တ attva မဟုတ်ဘူးအခါအတန်လေးတီးနေတဲ့သဘောဖြစ်ပြီးရင်တော့ရှောက်ပြောက်ွယ်သွားတဲ့သဘောအဲ့ဒါကိုတဖြည်းဖြည်းနဲ့နားလည်အောင်ဖြစ်နေတာလေးကိုသိပါသိပြီးရင်ထားလိုက်ပါသိစရာတွေကတလက်ဆက်အရင်နဲ့ဖြစ်ပေါ်နေတာအဖြစ်သေးတာကိုလည်းနည်းနည်းလေးမှကြိုးမတွေးပါနဲ့သိပြီးသားကိုလည်းပြန်ပြီးတော့တွေးမနေပါနဲ့လုံးလုံးစေဖြစ်ခိုက်ဖြစ်ခိုက်ယုံနာသဘာဝတရားလေးကိုထိထိမိမိသိအောင်ကြည်ပါအလုံးမြန်မြန်ဆန်းဆန်းဖြစ်ပေါ်ပြောင်းလဲနေတဲ့သဘာဝတရားလေးကိုအမိဖမ်းပြီးတော့ကြည်ပါပန္ဒစိတ်တကတံဘိမံအရုကာယသမုတ်တိတံအတုရံဘဟုသင်္ကပယတနတ္ထိဒုဝန္တိတိတဲ့ဒီကဒါလေးလည်းပဲစဉ်းစားရရကောင်းတယ်တိတိမာပြိတ္တာမဟုအကြောင်းပြုပြီးတော့ဒီကဒါလေးဟောပတ္တစိတ်တကတံဘိမံအရုကာယသမုတ်တိတံအတုရံဘဟုသင်္ကပယတနတ္ထိဒုဝန္တိတိစိတ်တကတံဘိမံအစံတရေပြုပြင်စီမံဖန်တီးတည်ဆောက်ထားတဲ့အယုတ်တယုတ်နဲ့တူတဲ့အရုကာယသမုတ်တိတံသမုတ်တိတံအယိုးတွေကိုအမာခံနေရာမှာထားပြီးတော့တည်ဆောက်ထားတဲ့အရုကာယအနာတုံအနာကေကြီးဖြစ်တဲ့အတုရံမြဲတမ်းနှိမ့်ဆက်တာကိုခံနေရတယ်။ဘဟုသင်္ကပ္ပအတိညာမိုက်မဲတဲ့ပုဂ္ဂိုလ်တွေကအမျိုးမျိုးကြံစီကြတယ်။ခန္ဓာကိုယ်ကြီးရဲ့အကြောင်းကိုမြတ်စွာဘုရားကအဲ့လိုလေးရှင်းပြတာ။ပတ္တစိတ်တကတံဘိမံအရုကာယသမုတ်တိတံအတုရံဘဟုသင်္ကပ္ပစေတကတံဘိမံဆန်းဆန်းကြဲကြဲလှုပ်ထားတဲ့အယုတ်တယုတ်နဲ့တူတယ်သမုတ်တိတံအယိုးကိုအမာခံအနေအမှာထားပြီးတော့တိဆောက်ထားတာအရုကာယအရုကာယဆိုတာအနာရီအစုအဝေးမျက်စိရှိတော့မျက်စိနာတယ်နားရှိတော့နားနာတယ်နာကောင်းရှိတော့နာကောင်းနာတယ်လျားရှိတော့လျားနာတယ်သွားရှိတော့သွားနာတယ်ဒီရုပ်အစုဝေးမှာမနာတတ်တဲ့နေရာတနေရာမှမရှိအနာတုံးအနာကလေးလို့လက်စွာပြဟောတာအရုကာယသမုတ်တိတံအတုရံဘဟုသင်္ကပ္ပအတုရဆိုတာအခါရခက်တဲ့နာကျင်ကြိုက်ခဲတဲ့သဘောအရုကာယဆိုတာအနာရီရဲ့အစုအဝေးအတုရဆိုတာအခါရခက်တယ်။နာကျင်ကြိုက်ခဲတဲ့သဘောပြောတာ
အဟုသင်္ကပ္ပညာစွာကြံစီအပ်တယ်ဟုတ်တယ်ဒီခန္ဓာကိုယ်ကြီးနဲ့ပတ်သက်ပြီးတော့အမျိုးမျိုးကြံစီကြတယ်စဉ်းစားကြတယ်အမျိုးမျိုးထင်ကြတယ်မြင်ကြတယ်အများစုထင်ကြမြင်ကြတဲ့အထင်အမြင်တွေကတော့အလွယ်အမှားတွေကြီးပါပဲကိုယ်ခန္ဓာကိုယ်ကိုဘယ်လိုမြင်လဲသူများခန္ဓာကိုယ်ကိုဘယ်လိုမြင်လဲကိုယ်အမြင်လေးကိုကိုပြန်စီစစ်ကြည့်လိုက်တတ္တဝါတွေကဒီခန္ဓာနဲ့ပတ်သက်ပြီးတော့အမျိုးမျိုးကြံစီစိတ်ကူးနေကြတယ်တဲ့ယတ္တနတ္ထိဒုဝန္တိတိဘာပဲပြောပြောဒီခန္ဓာကိုယ်ကြီးမှာဒုဝန္တိတတ်နေတာနတ္ထိမရှိဘူးထိတိတည်မြဲနေတာဒုဝံခိုင်းနေနေတာဒါတွေပါမရှိဘူးတဲ့ဆိုလိုတာကဒီခန္ဓာမှာတီးနေတာမြင်းနေတာဘာမှမရှိဘူးတဲ့မြင်ရတာလည်းမြင်ပြီးပြီးနောက်ထပ်ထပ်မြင်အဲ့ဒါလည်းပြီးကြားရတာလည်းကြားပြီးပြီးနောက်ထပ်ထပ်ကြားအဲ့ဒါလည်းပြီးဒီလိုနဲ့သွားတယ်အနံ့ရတာတွေလောက်ကောင်းတယ်ပြောပြောမကောင်းဘူးပြောပြောဖြစ်လာတယ်ပြီးသွားတာတီးနေတာမြင်နေတာမရှိအတွေ့အကြံတွေစိတ်ကူးစိတ်တန်တွေဒါတွေလည်းဒီလိုပါပဲတွေ့တဲ့ခြံတွေဒီလိုနဲ့ပဲပြီးသွားတာပဲခြံသာချင်းဆင်းရဲချင်းဘယ်ဖြစ်ချင်းတရားမှဒီကဏ္ဍမှာဖြစ်နေတဲ့သဘာဝတီးနေတာမြင်နေတာမရှိဘူးလေဒါကိုမြတ်စွာဘုရားပြောတယ်ယတ္တနတ္ထိဒုဝန္တိတိဒီခန္ဓာမှာတည်နေတာမြင်နေတာတခုမှမရှိဘူးတဲ့ဒါကြောင့်ဒီခန္ဓာရဲ့တဘာဝကိုမှန်မှန်ကန်ကန်သိအောင်ကြည့်ပါတဲ့ဒီကဓာလေးမှလည်းကြည့်ပါဆိုတဲ့စကားလုံးလေးကစပြောတယ်ပတ္တစိတ်တကတံဗိမံအရုကာယံသမုတ်တိတံအတုရံဘဟုတင်ကပံယတ္တနတ္ထိဒုဝန္တိတိပတ္တကြည်ပါတဲ့ဘာကိုကြည်ရမှာလို့ရုပ်ပိုင်းဆိုင်ရာတိဆောက်တဲ့ရုပ်ပခန္ဓာအစုအဝေးအစုအပေါင်းဒါကြီးကိုလည်းကြည်ပါဒါလည်းတရားလို့တရားများရနိုင်တာပဲရုပ်အစုအဝေးရုပ်ပခန္ဓာကိုမြတ်စွာဘုရားကဘယ်လိုပုံဖော်ပြလဲစိတ်တကတံဘိမံအစံတကျေလှုပ်ထားတဲ့အယုတ်တယုတ်လိုပဲအရုကာယအနာရရဲ့အစုအဝေးသမုတ်တိတ္တအယုတ်ကိုအမာခံနေရာမှာထားပြီးတော့တိဆောက်ထားတာအတုရမြေရနာနေတဲ့သဘောရှိတယ်တဲ့ဒါပေမဲ့လို့ပုထုဇဉ်လူမိုက်တွေကတော့ဘဟုသင်္ကပ္ပအမျိုးမျိုးကြံစည်စဉ်းစားပုံဖော်နေကြတယ်တဲ့ဘလို့ပဲသူတို့ထင်ထင်ဒီခန္ဓာမှာဖြစ်နေတဲ့သဘာဝတွေကတော့တည်နေတာမြင်နေတာတခုမှမရှိဘူးတဲ့ယတ္တနတ္ထိဒုဝန္တိတိဒီလိုကထာမျိုးလေးတွေကိုအရာကျက်ပြီးတော့အတိပ္ပေကိုနားလည်အောင်လုပ်ပြီးတော့ပြိဋ္ဌာန်ရွတ်တယ်လို့အန္တရာယ်ကင်းကာထာများရွတ်တယ်လို့ရွတ်ဆိုနှလုံးသွင်းနိုင်မှရှင်အလွန်ကျေစုများမှာပဲပတ္တစိတ်တကတံဗိမံအရုကာယံသမုတ်တိတံအတုရံဘဟုတင်ကပံယတ္တနတ္ထိဒုဝတိတိမင်းစီးတဲ့ယထာရစင်းနဲ့တူတဲ့ဥပမာဒါကသောသောကကထာလေးအဲဒီကထာလေးလည်းကောင်းတာဧထပတ္တိမံလောကစိတ်တရဇရထုပမယထပါဠိဝိတိတံဒိနတိတင်္ဂောဝိဇာနတံမင်းစည်းတဲ့ယထာတစင်းနဲ့ဥပမာပေးစရာအလွန်ကောင်းတဲ့ဒီခန္ဓာဒီဥသောလောကကိုအမှန်အကန်သိအောင်မြင်အောင်ကြည့်ကြကုန်လို့မသိမမြင်ရတဲ့ပုဂ္ဂိုလ်တွေနှင်မွန်းသွားတာသိကြမြင်ရတဲ့ပုဂ္ဂိုလ်တွေကတော့ကံ့ညီမှုမရှိဘူးဘလောက်ကောင်းတော့ဒါပထမကျောဆုပြီးတော့ပြောခဲ့တဲ့ခါတားလေးဘုရားမင်းသားကိုအကြောင်းပြုပြီးတော့ဟောတာဒုတိယရုပ်ဆိုတဲ့ခါတားကသီရိမာကိုအကြောင်းပြုပြီးတော့ဟောတာပတ္တစိတ်တကတံဗိမံအရုကာယသမုတ်တိတံ
အတုရံဘဟုသင်္ကပ္ပယတနတိတောဝတိတိသံသံကြဲကြဲလှုပ်ထားတဲ့အယုတ်တယုတ်နဲ့တိုးတဲ့အယိုးနဲ့စိုက်ဆောက်ထားတဲ့အနာတို့အနာပဲဖြစ်တဲ့နာကျင်ခံခတ်မှုတွေရဲ့အမျက်နှိမ့်ဆက်တာကိုခံရတဲ့ညာစွာသောမိုက်မဲတဲ့ပုဂ္ဂိုလ်တွေကြံစီစဉ်းစားရဖြစ်တဲ့ဒီခန္ဓာကိုယ်ကြီးမှာတည်နေတာမြဲနေတာတခုမှမရှိဘူးတဲ့ဒီဒေသနာတွေကိုကြည့်မယ်ဆိုရင်ခန္ဓာရဲ့အကြောင်းလောကရဲ့အကြောင်းကိုသိအောင်မြတ်စွာဘုရားဘလို့တိုက်တွန်းတော်မူတာလဲဆိုတာလေးကိုသတိထားနိုင်တယ်ကိုလုံနေတဲ့အလောဟာမြတ်စွာဘုရားရဲ့အစုံမှမြတ်စွာဘုရားရဲ့တိုက်တွန်းချက်ကိုလိုက်နာနေရာရောက်တယ်ပါပဲဖြစ်ဖြစ်သတိလေးထားပြီးတော့နေနေတာဒီခန္ဓာတည်းဟူသောလောကရဲ့အကြောင်းကိုအမှန်ကန်သိအောင်ကြည်နေရရောက်တယ်သတိသာထားပါထားတဲ့သတိရဲ့အစွမ်းကြောင့်အမှန်ကန်သိမှုဆိုတဲ့ပညာတဖြည်းဖြည်းနဲ့တိုးတက်လာနိုင်မယ်အဋ္ဌိကာယောတိဝါပနတတတိပိစုပဋ္ဌိတာဟောတိယာဝတိဝညာနမတ္တယပဋိတတိမတ္တယအာနိတိသောသဝိရတိနာသကိဉ္စီလောကေဥပါတိယတိတဲ့ဒါကမဟာသတိပဋ္ဌာနသုတ်တမမြတ်စွာဘုရားဟောတဲ့ဒေသနာလေးဌာနဝါဖြစ်နေတာကိုတလဆက်သတိသာထားပါတဲ့ဆိုကြပါစို့ရုပ်ပိုင်းဆိုင်ရာတွေကိုသတိထားမယ်ပူတာတွေအေးတာတွေမာတာတွေပျော်တာတွေတွန်းတာတွေလှုပ်တာတွေနူတာတွေကြမ်းတာတွေအဲ့လိုရုပ်ပိုင်းဆိုင်ရာကိုသတိထားနေမယ်ဆိုရင်အဋ္ဌိကာယောတိဝါပနတတတိပိစုပဋ္ဌိတာဟောတိ။အော်ဒါဟာပုဂ္ဂိုလ်တတ္တဝါသဘောမဟုတ်တဲ့ရုပ်တဘာဝတို့ရဲ့အစုအဝေးပါလားလို့တတိကလေးကအဲ့လိုမျိုးထင်လာတယ်တဲ့တတိကလေးထင်လာတယ်ဣရိယာပုလေးပါးကိုရှုမှတ်တယ်ဆိုကြပါစို့ထိုင်နေတယ်သို့မဟုတ်သွားနေတယ်ရက်နေတယ်သို့မဟုတ်လျောင်းဆက်နေတယ်တတိလေးထားပြီးတော့နေရင်အော်ငါသွားနေတာမဟုတ်ပါလားရုပ်အစုဝေးကြီးရလှုပ်ရှားမှုပါလားငါထိုင်နေတာမဟုတ်ပါလားရုပ်အစုဝေးရထိုင်နေတဲ့ပုံစံအစုဝေးကြီးပါလားအဲ့ဒါလို့တတိကထင်လာတယ်တဲ့ဒါကိုပြောတာအဋ္ဌိကာယောတိဝါပနတတတိပိစုပဋိတာဟောတိသတိလေးကအဲ့လိုအမှားကထင်လာတယ်အဲ့ဒီထင်လာတဲ့သတိဟာယာဝတိဝညာနမတ္တယအတိညာတူပွားခြင်းအလို့ငါဖြစ်တယ်တဲ့အဲ့ဒီသတိကတစ်ချိန်မှအတိညာကိုဖြစ်စေလိမ့်မယ်အတိညာတွေတိုးလာလိမ့်မယ်တဲ့ပဋိတတိမတ္တယအတိညာဉ်နဲ့တိုးတာမဟုတ်ဘူးတဲ့တတိတွေလည်းထပ်ထပ်ပြီးတော့တိုးလာစေလိမ့်မယ်တဲ့ဇာဝတိဝညာနမတ္တယအတိညာဉ်တိုးခြင်းအလုံးငါပဋိတ္တိမတ္တယတပံတတိတရားတွေအားကောင်းခြင်းအလုံးငါတတိလေးထပ်ထားနေမယ်ဆိုရင်အတိတွေတိုးလာမယ်တတိတွေထပ်ပြီးတော့တိုးလာမယ်လို့ပြောတာဒါတွေမကြဘူးတဲ့ယာဝတိဝညာနမတ္တယပဋိတ္တိမတ္တယအနိတိတောသဝိရတိဒီတဘာဝတရားရဲ့ပုံမှာငါလို့ထင်တဲ့အထင်ကိုဒိဋ္ဌိငါဥစ္စာလို့ထင်တဲ့အထင်ကိုတဏှာလို့အကျဉ်းမြင်နားလည်ကြပြီလားအဲ့ဒီတဏှာဒိဋ္ဌိတို့ဖြင့်ဒီတဘာဝတရားတွေရဲ့ပုံမှာမှီတွေ့ထားတာမရှိဘူးတဲ့သတိထားနေလို့ရှိအနိတိတောသဝိရတိဒီတဘာဝတရားတွေရဲ့ပုံမှာတဏှာဒိဋ္ဌိတို့ဖြင့်မှီးနေတာမရှိဘူးတဲ့လွတ်လပ်တယ်ပေါ့အနိတိတောသဝိရတိနာသကိဉ္စီလောကေဥပါတိယတိဒီခန္ဓာကြီးတို့သောလောကမှာတစ်စုံတစ်ခုသောအရာရဲ့ပုံမှာမှဆွဲလန်းမှုလည်းမရှိဘူးတဲ့တတိယစွမ်းရည်ကိုဖော်ပြရရောက်တယ်လို့နားလည်ရကျလဇာတိထားနေခြင်းအဖြစ်ပုဂ္ဂိုလ်တ attva မဟုတ်တဲ့သဘာဝတရားတွေဖြစ်နေတာဆိုတဲ့အမှတ်ရမှုလေးဖြစ်လာတယ်အဲ့ဒီအမှတ်ရမှုတတိလေးကဇ
သိဉာဏ်တိုးပွားခြင်းအလုံးငါဖြစ်တယ်တဲ့သတိလေးတိုးပွားခြင်းအလုံးငါဖြစ်တယ်တဲ့အဲ့လိုသတိလေးနဲ့နေနေတာကတဏှာဒိဋ္ဌိဖြင့်ဒီခန္ဓာဒီဥဒ္ဒေလောကမှာမိတွဲပြီးတော့မနေရလဲရောက်တယ်တဲ့မမိတွဲဘဲနဲ့နေတယ်ပေါ့နာသလောကီကိဉ္စီဥပါဒိယတိတဲ့တစုံတစ်ခုသောသဘာဝတရားလောကရဲ့အပေါ်မှာဥပါဒံတရားတို့ဖြင့်ဆွဲလန်းတာလည်းမရှိဘူးတဲ့ဒါကြောင့်ဖြစ်ပေါ်နေတဲ့သဘာဝတရားကိုတလဇက်သတိထားနေတဲ့အလုပ်ကိုတံခိုးထားပြီးတော့ဆွေလုံးလာဝရိယထထတန်တန်နဲ့ကြိုးစားကြပါဝိရိယကိုရှုံချပါနဲ့လုံငန်းရဲ့တန်ဖိုးကိုယုံကြည်တဲ့သရတရားအောင်ကောင်းကောင်းနဲ့ဝိရိယတရားတွေကိုထပ်တန်နေပါစေ။ဘာလေးပဲဖြစ်ဖြစ်တည်နေအောင်လုပ်ပါရှင်နေတာကိုတလဲစားတည်နေဘဝလိုရင်းမှာဆင်းပြေရခြင်းလည်းပြေတာကိုတည်ပါဆင်းမပြေဘူးဆိုရင်လည်းမပြေတာကိုတည်ပါရှင်နေတာတွေကတော့အကြောင်းအားလျော်စွာဖြစ်နေတာပြေတယ်ဆိုရင်လည်းပြေတယ်အကြောင်းရှိလို့မပြေဘူးဆိုရင်လည်းမပြေတယ်အကြောင်းရှိလို့ဖြစ်နေတာကိုယ်တော်ကိုယ်ဆန္ဒအတိုင်းဖြစ်နေတာမဟုတ်ဘူးတသက်သဘာဝတရားတွေအကြောင်းအကျိုးဆက်ဆက်ပြီးဖြစ်နေတာပုဂ္ဂိုလ်တတ္တဝါသဘောမပါဘူးဒီလိုသဘာဝတရားမျိုးစုံဆက်ဆက်မပြတ်ဖြစ်နေတာကိုဘဝလို့ခေါ်တာတမျိုးပြီးတမျိုးမဟုတ်တမျိုးတကယ်ကိုပဲဆင်းဆက်မပြတ်ဖြစ်ပေါ်နေတာဖြစ်နေတာတွေကဘယ်လိုဟာတွေတော့ဘယ်လိုသဘောတွေတော့ဝေဘာမှာစီစစ်ပါဖြစ်ပြီးတော့မရှိတော့တဲ့သဘောတွေထပ်ဖြစ်လာတယ်ထပ်ဖြစ်နေတယ်ဘယ်တော့ပဲထပ်ဖြစ်ပြီးရင်တော့မရှိတော့ဘူးထပ်ဖြစ်နေတာကိုပိုင်းခြားနိုင်အောင်တတိကြီးကြီးထားပါတတိကိုဆင်းဆက်မပြတ်ဖြစ်အောင်လုပ်ပါဖြစ်နေတာကိုတည်နေပါအတန်ကြားတဲ့သဘောတွေထင်ရှားနေလားတွေးတဲ့သဘောတွေထင်ရှားနေလားခန္ဓာခက်တဲ့ဒုက္ခဝေဒနာတွေထင်ရှားနေလားဖြစ်နေတာတွေအကုန်လုံးဟာသဘာဝတရားတွေကြီးပါသူ့သဘောသူ့လက္ခဏာလေးတွေနဲ့ဖြစ်နေကြတာသဘာဝလက္ခဏာအတိအီးနဲ့ဖြစ်နေတာကိုယ်ပိုင်လက္ခဏာအတိအီးလေးတွေနဲ့ဖြစ်နေကြတာဒါပေမဲ့ဘလို့ပင်ကိုယ်ပြားခြားနာနေတယ်လို့ပြောစီကားမို့အတိမြဲတဲ့အချက်ကြတော့အတူတူပါပဲဖြစ်ပြီးတော့မရှိတော့တဲ့သဘောကတော့အတူတူပါပဲအနိစ္စလက္ခဏာ
သာမင်ညာလက္ခဏာလို့လည်းခေါ်ပါတယ်။ဘာပဲဖြစ်လာဖြစ်လာဒီလိုပဲပြီးဆုံးသွားတယ်ဆိုတာဉာဏ်ထဲမှာရှင်းအောင်တလက်ဆက်အတိဆက်နေအောင်လုပ်ပါအတိပိအတိအတိပိအတိသွားနေရင်ဖြစ်ပြီးမရှိတော့တဲ့သဘောကိုသိနိုင်ပါတယ်အတိတွေကိုဆက်အောင်လုပ်ပါဖြစ်လို့မရတဲ့ဉာဏ်ပညာကိုရှာဖွေနေတာနေရာတော့မှလည်းပဲချမ်းချမ်းသာသာနေရစီမယ်အချိန်မှပျက်စီးမှုနဲ့ကြုံလာရင်လည်းတည်တည်ငြိမ်ငြိမ်ရင်ဆိုင်နိုင်စွမ်းကိုဖြစ်စေမယ်တန်ဖိုးဖြစ်လို့မရတဲ့အတိဉာဏ်ပညာကိုရှာဖွေနေကြတာတဏ္ဍာရလုံးကာမေတနာကာမအာယုံကိုရှားရင်းနဲ့အချင်းကုန်ခဲ့ရတာဘဝေတနာဘဝကိုရှားမင်းရင်းနဲ့ရှင်းနေတဲ့သဘောတွေကိုပဲရှားမင်းရင်းနဲ့အချင်းကုန်ခဲ့ရတာအဲ့လိုယုံညံ့တဲ့ရှားဖွေခြင်းမျိုးဖြင့်အချင်းကုန်နေတဲ့ကြားတွေကမြင့်မြတ်တဲ့ရှားဖွေခြင်းဖြင့်အခုရှားဖွေနေတာသမေမေဟိမေအိချိမေပစ္စည်းဥစ္စာကိုအဲ့လိုအားစိုက်ပြီးတော့ရှာဖွေခဲ့ဘူးလားပြီတကယ်တကယ်တွေးကြည့်လိုက်တော့ဘာမှအကြောင်းမထူအဒီဉာဏ်ပညာကိုရှာဖွေတဲ့နေရာကြမှာဘယ်နဲ့ကြောင့်ဝိရိယကနည်းနေရသလဲလို့ကိုကိုကိုဆုံးမဖို့လိုတယ်အကြောင်းမထူတာတွေကိုရှားတဲ့နေရာမှာစိတ်ပါသလားအကြောင်းထူသွားမယ်ရှားဖွေရင်းကြမှာဘယ်နဲ့ကြောင့်စိတ်မပါလက်မပါဖြစ်နေရသလဲကိုကိုကိုဆုံးမဖို့လိုတယ်ဒိဋ္ဌိလမာရဘနေရံအပိနာဓမ္မတာနိဗ္ဗာန်အဓိကန္တပံတဘကံထာပါမောစနံအလုံးစုံသောအနှောင်းဖွဲ့တွေကလွတ်ရာနိဗ္ဗာန်ဆိုတဲ့တရားကိုရဖို့နေနေလေးတော့လုံလဝရိယနေနေလေးတော့အစွမ်းတတိနဲ့မရနိုင်ဘူးလို့မြတ်စွာဘုရားဟောပါတယ်။ဒါကြောင့်မပြင်းမရိပ်ဇွဲလုံလကြီးမားဖို့လိုပါတယ်
ေဝဝိဟာရေအတပိဟောရတမတ္တန္တိတောတံဝေဗတ္တိကရတောတိတန္တောအာသိကတိမုနိနေယောညာယောမပြင်းမရိဒီမြင့်မြတ်တဲ့အကျင့်ကိုကျင့်ပြီးတော့နေတဲ့ပုဂ္ဂိုလ်တွေကိုငြိမ်းအေးတော်မူကြပြီဖြစ်တဲ့ဘုရားဆရှိတဲ့သူတော်ကောင်းကြီးတွေကအလွန်ကောင်းသောနေခြင်းဖြင့်နေကြတဲ့ပုဂ္ဂိုလ်တွေကောင်းသောညာရှိတဲ့ပုဂ္ဂိုလ်တွေလို့ချီးမွမ်းကြတယ်အဟောရတမတ္တန္တိတောနေရောညာရောမပြင်းမရိတရားကိုသိတဲ့အသိဉာဏ်ဆိုလားဝရိယနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်လေးသာလင်ထိုက်တန်လာတဲ့ဝရိယနေတဲ့ပုဂ္ဂိုလ်လေးပြင်းရည်နေတဲ့ပုဂ္ဂိုလ်လေးရာခြင်းကမထိုက်တန်ဘူးတဲ့ကြိုးစားပါဝိရိယကိုမလျှော့ပါနဲ့ဖြစ်နေတဲ့သဘောဝတရားတွေဟာသိအောင်နားလည်အောင်လုပ်ရမယ့်အရာတွေပါအတန်တွေကိုကြားရလို့စိတ်မပြတ်ပါနဲ့သူလည်းပဲနားလည်ရမယ့်အရာတစ်မျိုးပါသူကနားလည်လည်းပဲတတ်ဖို့ဖြစ်လို့မရတဲ့အသိဉာဏ်ကိုရတာပါပဲဒုက္ခဝေဒနာတွေကိုလည်းစိတ်မပြတ်ပါနဲ့သူလည်းပဲနားလည်အောင်လုပ်ရမယ့်အရာတစ်ခုပါသူ့ကိုနားလည်ရင်လည်းပဲတတ်ဖို့ဖြစ်လို့မရတဲ့ပညာဖြစ်တာပါပဲတဘာဝမျိုးစုံနဲ့တိဆောက်တဲ့ဒီခန္ဓာလောကကြီးအကြောင်းနားလည်အောင်ဘယ်ဆုံးတောင်းဆိုပါနဲ့ကြိုးစားဖို့လိုတယ်ကိုယ်ပြချာနာတဲ့တဘာဝမျိုးစုံနဲ့ဖွဲ့စည်းတိဆောက်ထားတာအတန်နေအရောင်နေအနတ်နေအရာသာနေအတွေ့အထိနေတဘာဝမျိုးစုံနဲ့ဖွဲ့စည်းတိဆောက်ထားအဲ့ဒီတဘာဝတရားတွေကိုသိနိုင်တဲ့သက္ခုပတာရသက္ခုဒွာရမျက်စိအကြည်ဓာတ်မျက်စိတကားပေါက်သောတပတာရသောတဒွာရနာအကြည်ဓာတ်နာတကားပေါက်အကြည်ဓာတ်ကြီး6မျိုးတကားပေါက်ကြီး6ပေါက်နဲ့တိဆောက်ထားတဲ့ဒီခန္ဓာတဘာဝတရားမျိုးစုံနာလေစွာရှိတဲ့ဒီခန္ဓာပုဂ္ဂိုလ်တတ္တဝါသဘောတော့မပါဘူးခန္ဓာရဲ့အကြောင်းကိုနားလေတဲ့ပညာအမြင့်မားဆုံးပညာပါအဲ့ဒီပညာရဖို့တတိနဲ့လေးလာသင်ယူနေတာအတွေ့အကြုံမှန်မှားကျင့်ရအောင်လေ့ကျင့်ရမယ်သင်ယူရမယ်သင်ခန်းစာတွေရှိပဲလို့နားလည်ရမှာအတန်လေးကလည်းသင်ခန်းစာရနိုင်တယ်အနတ်အရာသာလေးကလည်းသင်ခန်းစာရနိုင်တယ်အတွေ့အထိအတွေ့အကြံချမ်းသာခြင်းဆင်းရဲခြင်းတတိနဲ့လေ့လာပြီးတော့နားလည်မှုရှိတဲ့ဉာဏ်ပညာကိုရအောင်လုပ်ရမှာတတိနဲ့လေ့လာပြီးတော့နားလည်မှုရှိတဲ့ပညာကိုရအောင်ယူရမှာပါဠိကြောင့်အခက်အခဲဖြစ်နေတယ်လို့မတွေးမိပါစေနဲ့နားလည်မှုကလည်းအခက်အခဲပါအတွေ့အကြုံကအခက်အခဲမဟုတ်ပါဘူးနားမလည်ရင်တော့အခက်အခဲဖြစ်မယ်တွေ့နေရကြုံနေရတာတွေကတဘာဝတရားတွေပါ
ှာအတိုင်းသိလျက်တဲ့ဉာဏ်ပညာကတန်ဖိုးဖြစ်လို့မရဘူး။အဲ့ဒီဉာဏ်ပညာရအောင်တတိထားပြီးတော့ကြည်ကြရတာ။တန်ဖိုးအကြီးမားဆုံးအလုပ်ဖြစ်တဲ့အတွက်ကြောင့်အမြင့်မြတ်ဆုံးအလုပ်လို့လည်းဆိုရတယ်။အလုတ်တန်ဆောင်အလုတ်လို့လည်းဆိုရတယ်အလုတ်တန်ဆောင်အလုတ်ကိုလိုရတဲ့အတွက်ကြောင့်ဝန်တာစရာအကောင်းဆုံးအနေထားလို့လည်းဆိုနိုင်တယ်ဂိုင်အလုံးအချင်းစီပါပြီမိမိတို့ကျင့်သုံးထားတဲ့အခြင်းအရာဖြင့်ယရနာမြတ်သုံးပါးကိုပူဇော်ကြမည်